အားလုံးပဲမင်္ဂလာပါတွင်ခုံနီးပညာရေး YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထုံးမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးမယ့်ဗီဒီယိုလေးကတော့ကျွန်တော်အပေါက်တွေဖောက်တဲ့အခါမှာအသုံးပြုတဲ့အသွားသွေးတဲ့ပုံစံကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးတွေလုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့အားဆိုလို့ရှိရင်ကျွန်တော်တို့ဗီဒီယိုကိုဆက်လိုက်အောင်နော်ဟုတ်ကဲ့ပါခင်ဗျာဒီအခုကျွန်တော်ပြထားတဲ့အသွားကတော့ကျွန်တော်ဒီအပေါက်သွေးဖို့ပေါ့နော်အပေါက်ဖောက်တဲ့အခါမှာအသုံးပြုတဲ့အသွားကိုသွေးဖို့အတွက်ဖြစ်ပါတယ်ဒီအသွားလေးကြတော့ဒီတန်ချောင်းလေးကြတော့ဒီရိုးရိုးတန်နဲ့မတူဘူးသူအရမ်းမာတယ်ပေါ့နော်ဒီကောင်ကြတော့ကျွန်တော်တို့အပေါက်တွေဖောက်တဲ့အခါမှာနောက်ပြီးလို့ရှိရင်ကျွန်တော်ကီဝေးတွေခုတ်တဲ့အခါမှာအသုံးပြုတဲ့အသွားလေးဖြစ်ပါတယ်ဟုတ်ကဲ့ပါအခုကျွန်တော်ဒီမှာ shopping လေးနဲ့ကျွန်တော်ဒီအမှတ်ပြတဲ့ဟာကကျွန်တော်ဒီအခုလုံးမဲ့ပုံစံလေးပေါ့နော်ဒီဇိုင်းကိုကျွန်တော်မှတ်ထားတာဖြစ်ပါတယ်အဲ့ဒီပုံစံတိုင်းကျွန်တော်အသွားသွေးပေးမှာဖြစ်ပါတယ်ပေါ့နော်ဒီလိုပေါ့နော် V ပုံစံမျိုးလေးကျွန်တော်တွေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအားဆိုလို့ရှိရင်ကျွန်တော်တို့အရင်ဦးဆုံးဒီကြောက်ဆက်နေပေါ့နော်ကျွန်တော်တို့တွေးရမှာဖြစ်ပါတယ်ကျွန်တော်ဒီနေ့တွေးမှာကတော့ degree အဆောင်ပေါ့နော်မှတ်ရလွယ်အောင်ဆိုလို့ပြောမယ်ဆိုရှင်ကျွန်တော်အဆောင်15 degree အဆောင်ကျွန်တော်တွေးမှာဖြစ်ပါတယ်ဟုတ်ပြီအားဆိုလို့ရှင်ကျွန်တော်တို့ဒီမှာကျွန်တော်မှတ်ထားတဲ့ပုံစံလေးအတိုင်းပဲကျွန်တော်စပြီးတွေးပါမယ်ကျွန်တော်ဒီအသွားတွေးရဲ့အခါမှာကျွန်တော်တို့ဒီအောက်ကနေပေါ့နော်ကျွန်တော်အောက်ကနေအထိယူပြီးတော့မှအရင်ဦးဆုံးကျွန်တော်တို့တဖြည်းဖြည်းချင်းအပေါ်ကိုအထိယူရတာဖြစ်ပါတယ်ဒီမှာနော်ကျွန်တော်ဒီဘက်တချမ်းကျွန်တော်အရင်တောင်း2000ကိုကျွန်တော်ဘယ်လိုပြောမလဲတောင်း2000ကိုကျွန်တော်တို့အရင်ဦးဆုံးတွေးပေးရတာဖြစ်ပါတယ်ဒီပုံစံလေးပေါ့နော်ကျွန်တော် software နဲ့မှတ်ထားတဲ့အရာလေးအတိုင်းကျွန်တော်တို့ဒီဟာကိုတွေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါပုံမှန်အဖြစ်ကျွန်တော်ဒီကောင်းကိုတွေးမယ်ဆိုလို့ရှိရင်တော့ဒီဟာကိုတွေးတာကအလွန်ဆုံးကြာလို့ရှိရင်တော့10မိနစ်လောက်ကြာတယ်ပေါ့နော်10မိနစ်လောက်ကြာပါတယ်ကျွန်တော်ဒီချာလေးကျွန်တော်တို့တွေးမယ်ဆိုလို့ရှိရင်နော်ဒီမှာကျွန်တော်မြားပြထားတယ်ကျွန်တော်အောက်ကနေအထိယူပြီးတော့မှပေါ့နော်အောက်ဆုံးကနေကျွန်တော်အထိယူပြီးတော့မှတဖြည်းဖြည်းအပေါ်ကိုအထိယူပြီးတော့မှကျွန်တော်ဒီကြောင်ဆက်အသွားရဲ့ဒီလမ်းကြောင်အတိုင်းပေါ့နော်ကျွန်တော်အထိယူပြီးတော့ဖြည်းဖြည်းချင်းကျွန်တော်တွေးရတာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအားဆိုလို့ရှိရင်ကျွန်တော်ဒီမှာတဖြည်းဖြည်းတော့သူရုပ်လုံးပေါ်လာပြီကျွန်တော်ဒီအသွားကဘာလို့တွေးလဲဆိုရင်ကျွန်တော်ကဒီအခုက original ဒီအသွားမသုံးပေါ့နော်ဒီအသွားကိုပဲကျွန်တော်ကိုယ့်အကိုတွေးပြီးတော့မှဒီအသုံးပြမှာဖြစ်ပါတယ်ဒီအသွားကအများကြီးအသုံးဝင်ပါတယ်ကျွန်တော်ကီဝေးline ဒီ key line ကြီးဖောက်မယ်ဆိုရှင်လည်းဒီအသွားကိုပဲကျွန်တော်သုံးတာဖြစ်ပါတယ်ဒီအသွားအရန်ကောင်းနေပေါ့နော်အရန်လဲမာတယ်ဒီတန်ကြော့အကုန်လုံးကိုဒီအသွားနဲ့ကျွန်တော်တို့လုပ်လို့ရတာဖြစ်ပါတယ်တွေးတာကတော့ကျွန်တော်ဒီ15 degree ဒီအောက်ကဟာလည်းအဆောင်ပေါ့နော်အပေါ်ကနှစ်ခုကလည်းအဆောင်တွေးပြရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီမှာအမြောင်းလေးပေါ့နော်ဒီ giant ပုံစံမျိုးလေးကျွန်တော်လည်းလုပ်မယ်အဲ့ရကိုတွေးမယ်ဆိုလို့ရှိရင်ကျွန်တော်ဒီကြောက်ဆက်ရဲ့တောင်းကိုနော်တောင်းကိုနည်းနည်းလေးအရင်မဖြူဘူးနော်
papa leave a tea or marginal, 3 be my pipare. Okay, association di ma Gigi ba, di ma, no? Alumio giant libona, alumio young look at pare, Didi Haga, but John Luke Association, the tan amount sama pit at the Jamono. They are the Tanjo de by solution or era below, era Eddie Amyang force am blue, Georgie Tamari, Steed and original Palmer solution or one, Pama solution or John Dilomio, Amyang low Yara Pipare, Amyang low Matalin, Dico, the Atoga, Matombu, Pilushi, a yan tate, one, Tutango Pata, a yan, and Gaune. ပြီးလို့ရှိရင်ကျွန်တော်ဒီသူ့ရဲ့ down လေးကိုပဲလဲကျွန်တော်ညှိပေးရရနော်မဟုတ်လို့ရှိရင်အချွန်တိုင်းဆိုလို့ရှိရင်ကျွန်တော်တို့အသွားကမြန်မြန်ဒီတုံးသွားပြီပေါ့နော်အဲအကြောင်းလို့ဒီနည်းလေးအပြားလေးဖြစ်အောင်ကျွန်တော်အဲ့ဒီအလဲအားလေးကိုလည်းကျွန်တော်တို့ညှိပေးရတာဖြစ်ပါတယ်ဟုတ်ကဲ့ပါဆိုလို့ရှိရင်တော့ကျွန်တော်အသွားသေးတာတော့ပြီးသွားပြီအသွားသေးတော့ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်ဒီလိုတလောက်ပေါ့နော်ကျွန်တော်အသုံးပြုဖို့အတွက်လိုတလောက်ကိုအဲ့ဒီအပေါက်ကိုထည့်ပြီးတော့မှအသုံးပြုဖို့အတွက်လိုတလောက်ကိုကျွန်တော်ဒီဖြတ်စင်းနဲ့ကျွန်တော်ဖြတ်ပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဆိုလို့ရှိရင်ကျွန်တော်ဖြတ်စင်းနဲ့လည်းဖြတ်ပြီးသွားပြီဆိုတော့ဒီကောင်ကိုကျွန်တော်တို့ထည့်ပြီးတော့မှဒီသူအပေါက်ဖောက်မဲ့ဒီတန်ပေါ့နော်အပေါက်ဖောက်တဲ့အဲ့အတန်တွေကိုကျွန်တော်ထည့်မယ်စကူလေးနှလုံးရှိရဲအဲ့စကူလေးနှလုံးကိုတတိချာလေးကြက်ပြီးတော့မှာပေါ့နော်ကျွန်တော်အသုံးပြုမှာဖြစ်ပါတယ်ဒီမှာနော်သူရဲ့ပုံစံလေးဖြစ်ပါတယ်ဒီအသွားတန်လေးကြာတော့ဒါကတော့လွယ်ပါတယ်ပေါ့နော်ကျွန်တော်တို့ဒီတန်ကြောင်းလေးကိုကျွန်တော်တို့ဒီကီလိုင်းဖောက်ဗာလဲကီလိုင်းစားတဲ့ဟာလေးနဲ့ကျွန်တော်တို့ဖောက်လို့ဒီဆိုတော့အသွားထဲတဲ့မြောင်းလေးဆိုလို့ရှိရင်ကျွန်တော်လုံးလို့ရရပေါ့နော်အဲ့ဟာလေးကလွယ်ပါတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်အရင်ဒီမှာစမ်းကြည့်မယ်ဆိုတော့ကျွန်တော်တို့ရဲ့အသွားဘယ်လောက်ထိကောင်းတယ်လဲပြီးလို့ရှိရင်အပေါက်ကောဒီကျွန်တော်တို့ဒီဖောက်တဲ့အပေါက်ကောတကယ်စားတာတကယ်ဖြတ်တာမှန်သလားညီသလားပေါ့နော်အဲ့ဒီအထက်ကဒီနည်းနည်းလေးကျန်းသလားချောသလားဆိုတာကိုကျွန်တော်တို့ကြည့်ကြည့်မှာဖြစ်ပါတယ်ဟုတ်ပြီထုံးစံတိုင်းပဲပေါ့နော်ဒါကတော့ကျွန်တော်ဒီအပေါက်ဖောက်တဲ့ပုံစံကတော့အရင်ဗီဒီယိုတွေမှာလည်းညီကိုတွေအကုန်လုံးတည်ပြီးသားဖြစ်ပါတယ်မျှဝေပြီးသားဖြစ်ပါတယ်နော်တင်ခုံအကြောင်းကိုလေ့လာခြင်းနဲ့အခြေခံမှလေ့လာခြင်းနဲ့ညီကိုတွေရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel တွေကိုအချိန်မရွေးဝင်ပြီးတော့လေ့လာလို့ရပါတယ်ကျွန်တော်တီးတလောက်တတ်တလောက်ကိုတော့ကျွန်တော်အမြဲတမ်းမျှဝေပေးနေတာဖြစ်ပါတယ်နော်ဟုတ်ကဲ့ပါဒီမှာကြည့်ကြည့်နော်သူအဲ့ဒီအစာတွေထွက်တဲ့ဟာတော့မှသူအရှိလိုက်ထွက်တယ်နော်ဒါအသွားတော်တော်လေးထက်လို့ပါအသွားတုံးနေရဆိုလို့ရှိရင်ကျွန်တော်အဲ့လိုမျိုးအဖတ်တွေမထွက်လာဘူးပေါ့နော်အမှုန်တွေထွက်လာတယ်ပြီးလို့ရှိရင်အတန်တွေအကျယ်ကြီးတွေထွက်လာရနော်အဲ့လိုမျိုးအသွားတုံးလို့ရှိရင်အခုဒီကောင်ကျတော့အသွားသွေးခါစားလည်းဖြစ်တဲ့အခါကျတော့သူကအဆင်ပြေပါတယ်ဒီမှာကြည့်ကြည့်ပါဒါကျွန်တော်အချောအရင်အချောဒီလှုပ်တဲ့အသွားမဟုတ်သေးဘူးねဒါမဲ့သူချောနေပြီးသားအခုဒီအသွားကတော်တော်လေးအဆင်ပြေပါတယ်အထက်ကဆိုလို့ရှိရင်လုံးဝအပူအထစ်တွေလုံးဝမရှိဘူးချောမွေ့နေရနော်တော်တော်လေးအဆင်ပြေတဲ့အသွားဖြစ်ပါတယ်နော်တကယ်လို့ ready made အသွားတွေမသုံးခြင်းဆိုလို့ရှိရင်ဒီကိုတွေနဲ့ဒီအသွားတွေကိုဒီတချောင်းဆိုလို့ရှိရင် 200mm ရှိရယ်နော် 200mm ရှိရယ်အဲ့အချောင်းလိုက်ဒီ order တွေမှာလို့ရတယ်ပေါ့နော်ဒီကောင်လေးဆိုလို့ရှိရင်ဒီမှာကြည့်ပါကျွန်တော်အသုံးပြုတဲ့အသွားပုံစံလေးဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရှင်အဲ့ဒီအသွားကိုကျွန်တော်စောစောကရှေ့မှာ15 degree လို့အဆောင်လို့ကျွန်တော်ဒီပြောတဲ့အတိုင်းပဲဒီကောင်ကိုကျွန်တော်15 degree တကယ်ရှိမရှိကျွန်တော်ဒီမှာ degree တိုင်းတဲ့ဟာနဲ့ပေါ့နော်ကျွန်တော်ဒီ7 gen နဲ့ကျွန်တော်ဒီတောင်းလေးတွေကိုကျွန်တော်တို့တိုင်းပြမှာဖြစ်ပါတယ်โอเคအဲ့ဆိုရှင်ကျွန်တော်ဒီမှာကြည့်ကြည့်မယ်အဲ့ down တစ်ခုနဲ့ပေါ့နော် down တစ်ခုကညီနေဖို့လိုတယ်ပေါ့နော် hot fat နဲ့ defect
ကျွန်တော်ဒီဟာကိုပြရတယ်ဆိုတာကညီကိုရီအနေနဲ့ဒီကိုတွေးကျင်တယ်ဆိုရှင်လွယ်လွယ်ကူကူဘယ်လိုမျိုးတွေးမလဲဆိုတာဒီအသွားတွေးတဲ့ပုံစံကိုလွယ်လွယ်ကူကူမှားလို့လွယ်အောင်ပေါ့နော်ဒီမှာကြည့်ကြည့်ပါကျွန်တော်15စိတ်ပေါ့နော်15ဒီဂရီအဆောင်ကျွန်တော်လုပ်ထားတာဖြစ်ပါတယ်ဒါကအပေါ်ကအသွားပေါ့နော်ဒီအပေါ်တောင်းတစ်ခုပေါ့နော်တောင်းတစ်ခုရဲ့အဆောင်က15ဒီဂရီဖြစ်ပါတယ်ဟုတ်ပြီအဲ့ဒါ15ဒီဂရီဆိုလို့ရှိရင်ဒီအောက်ကဟာပေါ့နော်အောက်ကကျတော့ဒီအသွားကိုဒီပြောင်းပြန်ပေါ့နော်မှောက်ခုံပုံစံမျိုးလေးကျွန်တော်တိုင်းပြရတာဖြစ်ပါတယ်ဒီအဆောင်ကိုလည်းဒီအဆောင်လည်းပဲကျွန်တော်တွေးထားတာ15ဒီဂရီပဲဖြစ်ပါတယ်ပေါ့နော်နှစ်ခုစလုံး15ဒီဂရီဆိုတော့ကျွန်တော်တို့ညီကိုရီနဲ့မှတ်ရတာပို့ပြီးတော့မှလွယ်ကူသွားတာပေါ့နော်ကိုယ်တိုင်လုပ်ကြည့်ပါတကယ်ဒီအသွားကတကယ်အရန်ကောင်းတယ်ကျွန်တော်တော့အဆင်ပြေတယ်ပေါ့နော်ဟုတ်ကဲ့ပါဒီအသွားကကျွန်တော်လက်ရှိအသုံးပြုနေတဲ့အသွားဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီနေ့မျှဝေပေးတဲ့ဗီဒီယိုလေးကတော့ဒီအပေါက်တွေဖောက်တဲ့အခါမှာအသုံးပြုတဲ့အသွားပြုလုပ်တဲ့ပုံစံမျိုးလေးဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကမိတ်ဆွေတို့အကျိုးရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်